ပြီးရင်အပေါ်ကနေပြီးတော့မှာတောက်ကုတ်လေးထပ်ပြီးတော့မှာစုမယ်ပေါ့နော်။အဲဒီအနားတော့အရင်ကကုမဆာလောက်တာပေါ့နော်။ကုမဆာလောက်ကဆိုတော့တိတ်တော့မတက်မရလေးတော့ဖြစ်သွားပါလေ။